င်္ဂလာပါရှင်ရန်ကုန်ခေတ္တကနေပြန်လည်ကြိုဆိုလိုက်ပါတယ်အခုပထမအဆုံးအငိမ့်စားစစ်မှုထမ်းများတာဝန်ပြန်လည်ထမ်းဆောင်ရမယ့်အမိန့်ညွှန်ကြားချက်ကြောင့်စစ်မှုထမ်းဟာမိသားစုဝင်များစိုးရိမ်ပူပန်နေတဲ့တရင်ကိုတင်ဆက်ပေးပါမယ်အငိမ့်စားစစ်မှုထမ်းများတာဝန်ပြန်လည်ထမ်းဆောင်ရမယ့်အမိန့်ညွှန်ကြားချက်ကို2024ခုနှစ်ဧပြီလ12ရက်နေ့မှာစစ်ကောင်စီမှထုတ်ပြန်ခဲ့ပြီးနောက်စစ်မှုထမ်းဟာမိသားစုဝင်များစိုးရိမ်ပူပန်နေကြောင်းမိသားစုဝင်များထံမှသိရပါဗျ။စစ်ကောင်စီရဲ့ညွှန်ကြားချက်အရအသက်68နှစ်မကျော်သေးတဲ့ဂျမ်းမာရေးကောင်းမွန်တဲ့အငိမ့်စားစစ်မှုထမ်းများအားလုံးစစ်တပ်မှပြန်လည်တာဝန်ထမ်းဆောင်ရမည်ဖြစ်ကအသက်55နှစ်အောက်ဆိုလျင်လှုပ်ရှားစစ်ဆင်ရေးဖြင့်ရှေ့တန်းမှတာဝန်ပြန်လည်ထမ်းဆောင်ရနိုင်ပြီးအသက်55နှစ်မှ68နှစ်ကြားဖြစ်ပါကစစ်တပ်စခန်းများမှာလုံခြုံရေးတာဝန်ထမ်းဆောင်ရမည်ဖြစ်ကြောင်းစီဒီအေပိုကြီးဇင်ရောဖော်ပြခဲ့တဲ့စစ်ကောင်စီရဲ့လျှို့ဝှက်အမိန့်ညွှန်ကြားချက်အရသိရပါဗျ။အဖေကိုတာဝန်ပြန်မထမ်းစေခြင်းမူစစ်မှုထမ်းပြန်ခေါ်ရေးဆိုကြတဲ့ကရှေ့တန်းရောက်ဖို့က90ရာခိုင်နှုန်းမယ်။သူတို့ဘက်ကဘလို့ပဲချွေးတိတ်ချွေးတိတ်တကယ်ကရှေ့တန်းလွတ်ဖို့ပဲတချို့ဆိုရင်မိသားစုတောင်မတိလိုက်ရပဲတည်သွားတဲ့စစ်သားတွေအများကြီးရှိတယ်လို့အဆက်တွေလုံးဝမရတဲ့စစ်သားတွေလည်းရှိတယ်။ဒါတွေကမျက်မြင်ကိုတွေပဲဒီလိုအချိန်တွေမှာကျင်းထည့်ပေးဖို့ဆိုတာလုံးဝမဖြစ်နိုင်ဘူးဟုစစ်တပ်မှ20ကျော်တာဝန်ထမ်းဆောင်ခဲ့တဲ့စစ်ရေးကြီးတဦးရဲ့တမိဖြစ်သူမက်ခင်ချမ်းမြေအမည်လွဲမှပြောကြားပါဗျ။စစ်ကောင်စီမှစစ်မှုထမ်းဟောင်းများအနေနဲ့တာဝန်ပြန်လည်ထမ်းဆောင်ရင်းညှင်းဆန်ပါကအငိမ့်စားအကျိုးခံစားခွင့်များကိုဆိုင်းငံ့ထားမည်ဖြစ်ကြောင်းထုတ်ပြန်ကြမှာဖော်ပြထားပါဗျ။အဖေတာဝန်ပြန်မထမ်းဆောင်ရင်ပင်စင်စာအုပ်ပြန်သိမ့်မယ်ပြောတယ်။သိမ့်လဲသိမ့်ဖို့မက်ဆရာဘာရှိလို့လဲဟုမက်ခင်ချမ်းမြေကဆက်ပြောပါဗျ။စစ်ကောင်စီတပ်ဖွဲ့မှအငိမ့်စားယူထားတဲ့စစ်မှုထမ်းဟောင်းများမှာအသက်အရွယ်ကြီးမြင့်လာတဲ့နဲ့အမြလူကြီးရောဂါအမျိုးမျိုးအနည်းနဲ့အများရှိနေကြပြီးစစ်ကောင်စီမှဂျမ်းမာရေးအရာမြို့တို့ချွင်းချက်ပေးမည်ကိုသိရှိနိုင်ခြင်းမရှိသဖြင့်စိုးရိမ်ပူပန်နေကြကြောင်းသိရှိရပါသည်။နိုင်ငံအနှံ့မှာစစ်မျက်နှာအသီးသီးဖြင့်ရင်ဆိုင်နေရတဲ့စစ်ကောင်စီဟာတပ်သားလူဝဲချက်မြင့်တက်လျက်ရှိပြီးစစ်မှုထမ်းဥပဒေဖော်ဆောင်ကအသက်အပိုင်းခြားဖြင့်တနိုင်ငံလုံးစစ်မှုထမ်းဆောင်ရန်ဆောင်ရွက်ခဲ့ပြီးနောက်အတွေ့အကြုံရှိတဲ့အငိမ့်စားစစ်မှုထမ်းများကိုတာဝန်ပြန်လည်ထမ်းဆောင်ရန်ဆောင်ရွက်လာခြင်းဖြစ်ကြောင်းသိရှိရပါသည်။ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့စင်မိုမြို့ခန့်လိုက်ရ148တယင်းစကန်သိန်းတိုက်ပွဲမှာမိုးမောက်430ခွန်တယင်းမှုဒုဘုံမှုကြီးကိုဒဏ်ရာများဖြင့်အရှင်ဖမ်းဆီးရမိပြီးခမာရ438တယင်းမှုမှာစစ်တပ်ရဲ့လေကြောင်းတိုက်ခိုက်မှုတွင်ဘုံမှာကျွေတည်ဆုံတဲ့သတင်းကိုတင်ဆက်ပေးပါမယ်။ကချင်ပြည်နယ်မြကြီးနားမြို့နယ်စင်ပေါ်မြို့ခလာရ148တယင်းစခန်းသိန်းတိုက်ပွဲမှာမိုးမောက်430ခွန်တယင်းမှုဒုတိယဘုံမှုကြီးကိုဒဏ်ရာများဖြင့်အရှင်ဖမ်းဆီးရရှိပြီးခမာရ438တယင်းမှုဒုတိယဘုံမှုကြီးမှာစစ်တပ်ရဲ့လေကြောင်းတိုက်ခိုက်မှုတွင်သေဆုံးသွားကြောင်း KIA ရှေ့တန်းသတင်းရှင်းမြစ်ကမြောက်ရီသတင်းဌာနထံသို့ပြောဆိုပါတယ်ပေဖိုင်လာ၁၀ရက်နေ့မှာစတင်ပြီးမြကြီးနားမြို့နယ်စင်ပုံမြို့ရှိခလာရ148တယင်းကို KIA ကစတင်ထိုးစစ်ဆင်တိုက်ခိုက်ခဲ့ကြောင်းယင်းနောက် KIA ကခလာရ148တယင်းကိုတိုက်လိုက်နားလိုက်ဖြင့်တိုက်ခိုက်ခဲ့ခြင်းဖြစ်ပြီးအေဘီလာနောက်ပိုင်းမှာစစ်စင်ရေးကိုတေးကြားစွာဆောင်ရွက်ပြီးနောက်မနေ့ကမနေ့ပိုင်းမှာအပိသက်တိုက်ခိုက်သိမ်းပိုင်နိုင်ခြင်းဖြစ်ကြောင်းသိရှိရပါသည်မိုးမခမာရ430ခွန်တည်ရင်မှုကိုစင်ဘိုတိုက်ပွဲမှာငါတို့အရှင်ဖမ်းမိထားတယ်ဒီကောင်တန်ရပြင်းထန်တဲ့ခမာရ438တည်ရင်မှုကစင်ဘိုတိုက်ပွဲမှာမနေ့ကသူတို့လေရင်နဲ့ဘုံမကျဲလို့တည်သွားတယ်အလောင်းရထားတယ်ခမာရ438တည်ရင်မှုကမိုးမောင်မျိုးနဲ့ညွယ်လန်းကြီးရွာမှာရှိတဲ့ခမာရ438တက်စကန်ကိုငါတို့တင်ထားတော့ကစင်ဘိုဘက်ကိုထွက်ပြေးလာတာဒီနှစ်ကောင်စင်ဘိုတိုက်ပွဲမှာစစ်ဝင်တိုက်တာအခုစင်ဘိုခမာရ148တည်ရင်မှုပျောက်နေတယ်ထွက်ပြေးသွားလာလားမသိဘူးဟု KIA ရှေ့တန်းသတင်းရှင်းမြစ်ကပြောဆိုပါတယ်KIA ကမလ9ရက်နေ့မှာစတင်ပြီးကချင်ပြည်နယ်တွင်စစ်စင်ရေးဖြင့်စစ်ကောင်စီတက်စကန်များကိုတိုက်ခိုက်ခဲ့ရာလက်ရှိအချိန်ထိစစ်တပ်တက်စကန်မှာ80ကျော်ကိုသိမ်းပိုက်ရရှိထားပြီးဖြစ်ကြောင်းသိရှိရပါသည်ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့ရာဇဝမှုလုပ်ငန်းနှိမ်နင်းဖို့တရုတ်ကမြန်မာစစ်တပ်ကိုဆက်လက်ဖိအားပေးမည်ဟုဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်တရုတ်နိုင်ငံကဘေကျင်းမြို့မှာတရုတ်ပြည်သူလုံခြုံရေးဝန်ကြီးနဲ့စစ်ကောင်စီပြည်ထရေးဝန်ကြီးဗိုလ်ချုပ်ကြီးဂျာပြင်းနဲ့တွေ့ဆုံခဲ့ရမှာမြန်မာနယ်ချက်ကရာဇဝမှုလုပ်ငန်းတွေကိုနှိမ်နင်းဖို့တရုတ်ကမြန်မာကိုဆက်လက်ဖိအားပေးနေမှာဖြစ်တယ်လို့အမေရိကန်အခြေစိုက် USIB ရဲ့မြန်မာရေးရာညွှန်ကြားမှုဂျေဆင်တာဝါကဂျာမန်သတင်းဌာနကိုပြောကြားပါရယ်ကရင်ပြည်နယ်နေကြားဆောင်တဲ့ BGF ကထိုင်းမြန်မာနယ်စပ်ကကြားဖြတ်လုပ်ငန်းတွေကိုအကာအကွယ်ပေးနေတဲ့တရင်ကြဲကြဲလောင်လောင်ဖြစ်နေချိန်မှာတရုတ်ပြည်သူလုံခြုံရေးဝန်ကြီးစစ်ကောင်စီကပြည်ထရေးဝန်ကြီးဂျာပြင်းနဲ့တွေ့ဆုံခဲ့တာဖြစ်ပါတယ်။တရုတ်အထက်စိတ်ဝင်စားတဲ့အထဲမှာရာဇဝမှုလုပ်ငန်းနှိမ်နင်းရေးလဲပါပါတယ်။ဒီရာဇဝမှုလုပ်ငန်းအမြောက်အများကမြန်မာစစ်တပ်ရဲ့အကာအကွယ်အောက်မှာရှိနေတဲ့တရုတ်ပြည်ကိုတွားရောက်တဲ့မြန်မာပြည်ထရေးဝန်ကြီးကလည်းဒီကိစ္စနဲ့ပတ်သက်ပြီးတရုတ်နဲ့ဆွေးနွေးတဲ့အကြောင်းအရာတွေကတခုဖြစ်တယ်လို့ဂျေဆင်တာဝါကမြောက်ရီဂျေဆင်တာဝါကပြောကြားပါရယ်မကြသေးမီကတရုတ်မြန်မာနယ်စပ်ကရာဇဝမှုလုပ်ငန်းတွေကိုနှိမ်နင်းခဲ့တာရှိတယ်ဒီလုပ်ငန်းတွေမှာမြန်မာစစ်တပ်အရာရှိတွေကလည်းပါဝင်ပတ်သက်တဲ့အထောက်အထားတွေရှိတယ်ဒီပြဿနာကိုကင်တွယ်ဖြေရှင်းဖို့အတွက်တရုတ်ကမြန်မာစစ်တပ်ကိုဆက်ပြီးဖိအားပေးနေမှာဖြစ်တယ်လို့သူကဆက်ပြောပါရယ်
မကြာသေးခင်ကနှစ်နိုင်ငံပူးပေါင်းဆောင်ရွက်ခဲ့တဲ့တရုတ်မြန်မာနယ်စပ်ကကြားဖြတ်ကုန်အွန်လိုင်းငွေလိမ်လုပ်ငန်းကိုတိုက်ဖြတ်နေနေရမှာကြီးမားတဲ့အောင်မြင်မှုရလဒ်တွေရရှိခဲ့တယ်လို့တရုတ်ပြည်သူလုံခြုံရေးဝန်ကြီးကပြောဆိုခဲ့တယ်လို့စင်ဝါသတင်းဌာနကရေးသားပါတယ်။ တရုတ်ဥပဒေစိုးမိုးရေးနဲ့လုံခြုံရေးအတွက်ကျွန်တော်တို့ပူးပေါင်းဆောင်ရွက်မှုတွုံးမြင့်နေချိန်မှာနေဆက်ဒေသကရာစုမှုလုပ်ငန်းဖြစ်တဲ့အွန်လိုင်းငွေလိမ်လုပ်ငန်းနဲ့မူရစီဝါကုန်ကူးမှုတွေကိုကျွန်တော်တို့အလေးနဲ့တိုက်ဖြတ်နေပါတယ်လို့တရုတ်ဝန်ကြီးပြောဆိုခဲ့ကြောင်းစင်ဝါသတင်းဌာနကဆိုပါတယ်။ဒါပြင်စစ်ကောင်စီပြည်ထောင်စုဝန်ကြီးဌာနကိုတရုတ်ကရွှေငွေ၅သန်းထောက်ပံ့ဖို့
ဒီကနေ့ကျွန်တော်တို့ကပြည်သူ့ကောင်စီကိုအဓိကကာကွယ်ပေးထားတယ်လို့ USIB ကရေးသားထားကြောင်းသိရှိရပါတယ်။ ကချင်ပြည်နယ်မြေကြီးနားမြို့နယ်စင်ပေါ်မြို့ကစစ်ကောင်စီကနှစ်လနီးပါးတရားခံဖမ်းဆီးထားတဲ့ပြည်သူ၁၈ဦးထွက်ပြေးလွတ်မြောက်လာတဲ့တရင်ကိုတင်ဆက်ပေးပါမယ်။ဖမ်းဆောင်မြို့နယ်မှာနှစ်လနီးပါးစစ်ကောင်စီရဲ့တရားခံဖြစ်ဖမ်းဆီးထိန်သိမ်းခံထားရစဉ်ထွက်မပြေးရန်စစ်ကောင်စီတပ်ကချင်းချောင်းမှုမျိုးစုံရှိခဲ့ပြီးပြည်သူ၁၀ဦးကကြံရိတ်ခဲ့ကြောင်းလည်းသိရှိရပါတယ်။မက်လ၂